ko agudala milado honese nano agude ya jangin do di idomo do di le domo do di himu yoga hudo agude ya jangin yoga hudo agude i ya jangin moa hudo agude i ya jangin do di nano damesin loba di si i yin damesin loba di agude i ya jangin di damet du di ko no sejen ato i yin ato mudi agude di Dame Dudi, Dame Jin Loba, Nisha A, Jin Yu Ada, Sisi Dizi, Nadi Ashi, Sana Iju, Dabja Jin Jin Dola Gong, Nongwe Jin Jin Dola Gong, Hongjin Jin Jin Dola Gong, Kaye Jin Jin Dola Gong, Nindo Jin Jin Dola Gong, Hinsha Do Wotu Jin, Adi Gu Sui, Udara Ashi Ego Sisi I, Hino Sisi Jin Dile, Abu Dodi, Ego Lin Loba Jong Jigondo, Loba Lin, အကြောင်းရင်းရှိကုန်သောလောဘလျင်ဖြစ်ကြောင်းရှိကုန်သောလောဘလျင်အတောက်ပံရှိကုန်သောမြောင်များစွာသောဤအကုသို့တရားယုတ်သူသည်ဟောတူအားဖြစ်ကုန်၏။နမောမြတ်တဲ့ခြင်းတော်သာသည်ရှိ၏။ယင်းအမြတ်တဲ့ခြင်းတော်သာသည်အကုသို့ဤအကြောင်းရင်းသည်အမြတ်တဲ့သူသည်ကိုနှိပ်စိတ်ဖြင့်ဟောတူ၏။ယင်းအတုမူသည်လည်းအကုသို့သည်အမြတ်တဲ့သူသည်အမြတ်တဲ့ခြင်းတော်သာနှိပ်စေအား ဒေယုအဒေါ်စိတ်ရှိသူကြီးနာဒီအားရှိ၏ဇာနိုင်၏ဟုသဗျာခြင်းခြင်းတော်၎င်းနှောင်ပွဲခြင်းခြင်းတော်၎င်းဘုံခြင်းခြင်းခြင်းတော်၎င်းခေယခြင်းခြင်းတော်၎င်းနှင်းတို့ခြင်းခြင်းတော်၎င်းခင်ရမရှိသောဝိတုဖြင့်အပြစ်ကိုဆိုး၍လူတရားအားခင်ရကိုဖြစ်စေ၏။ယင်းတို့ဖြစ်စေခြင်းသည်လည်းအာဟုတုသည်ဤတို့လင်းသောတကြောင့်ဖြစ်ကုန်သောသောတာလျှင် အကြောင်းရင်းရှိကုန်သောသောတာလျှင်အသောပံရှိကုန်သောမြောင်များစွာသောဤအကုသို့တရားယုတ်သူသည်ဘုသူအားဖြစ်ကုန်၏။ယံသူဒေဝခြင်းမောဟသည်ရှိ၏။ယင်းဒေဝခြင်းမောဟသည်အကုသို့ဤအကြောင်းရင်းသည်ဒေဝသူသည်ကိုယ်နှုတ်စိတ်ဖြင့်ဟောသည်၏။ယင်းအတုဟုသည်အကုသို့ဖြစ်သည်။ဒေဝသူသည်ဒေဝခြင်းမောဟ နေစေအာသိယုအဒေါ်စိတ်ရှိသည်ဖြစ်၏။နာဒီအာရှိ၏။ဇာနံဤဟုသဗျာခြင်းခြင်းတော်၎င်း၊နှောင်ဖွယ်ခြင်းခြင်းတော်၎င်း၊ဆုံးခြင်းခြင်းခြင်းတော်၎င်း၊ကြည့်ရခြင်းခြင်းတော်၎င်း၊ဤတို့ခြင်းခြင်းတော်၎င်း၊သင်ရမရှိသောဝိတုခြင်း၊အပြစ်ကိုဆို၍ဘုဒ္ဓသာအာရှင်ရေကိုဖြစ်စေ၏။ယင်းတို့ဖြစ်စေခြင်းသည်လည်းအကုသို့သည်။ဤတို့လင်မောဟအကြောင်းဖြစ်ကုန်သောမောဟလည်းယင်း အကြောင်းရင်းရှိကုန်သောမောဟလည်းယင်းအတောက်ပံရှိကုန်သောမြောင်များစွာသောဤအကုသို့တရားယုတ်သူသည်ဘုရားဖြစ်ကုန်၏။ယံသူဤသို့သဘောရှိသောပုဂ္ဂိုလ်ကိုအစင်းစားမှုပဲရောစေတတ်သူဟု၍၎င်း၊မဟုတ်မမှန်သောဇာကားကိုရောစေတတ်သူဟု၍၎င်း၊တကြုံမရှိသောဇာကားကိုရောစေတတ်သူဟု၍၎င်း၊တရားမဟုတ်သူကို ရောစေတတ်သူဟူ၍၎င်းဝိမိမုတ်တိကိုရောစေတတ်သူဟူ၍၎င်းဟောဆိုအပ်၏။ယံသူဤသို့သဘောရှိသောပုဂ္ဂိုလ်ကိုအခြင်းအခါမဟုတ်ဘဲပြောဆိုတတ်သူမဟုတ်မမှန်သောဇာကိုပြောဆိုတတ်သူအကျိုးမရှိသောဇာကိုပြောဆိုတတ်သူအကျိုးမရှိသောဇာကိုပြောဆိုတတ်သူတရားမဟုတ်သူကိုရောစေတတ်သူဝိမိမုတ်တိကိုပြောဆိုတတ်သူဟုအဲဒါကြောင့်ခေါ်ဆိုအပ်ပါသည်။ယံသူဤပုဂ္ဂိုလ်သည်နာဒီအာရှိ၏။ ဇာနိုင်၏ဟုသဗျာခြင်းဖြင့်တော်၎င်း၊နောင်ပွဲခြင်းဖြင့်တော်၎င်း၊သုံးကျုံတွေ့ခြင်းဖြင့်တော်၎င်း၊မြင်းတို့ခြင်းဖြင့်တော်၎င်း၊ခြင်းရမရှိသောဝိတုဖြင့်အပြစ်ကိုဆို၍ဘုဒ္ဓဘာအားရှင်ရကိုဖြစ်စေ၏။ဟုတ်မှန်သောဇာကားဖြင့်ဆိုအပ်သောမြင်းတို့၏ဝန်ခံ၊မဟုတ်မှန်သောဇာကားဖြင့်ဆိုအပ်သောဤဇာကားသည်ဤအကြောင်းကြောင့်မမှန်၊ဤအကြောင်းကြောင့်မဟုတ်ဟုဘုရားကိုသိခြင်းရန်လုံ
ဘုရားရှင်ကိုယောဇုတတ်ပြီးဟူရေ၎င်းအဒုမရှိသောသကားကိုယောဇုတတ်ပြီးဟူရေ၎င်းတရားမုတ်ကြီးကိုယောဇုတတ်ပြီးဟူရေ၎င်းဝိညာဉ်မုတ်ကြီးကိုယောဇုတတ်ပြီးဟူရေ၎င်းခေါ်ဆိုအာ နာနိုဤသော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 သ
No, I don't you go no. I go the day I you do. Nick say ah, then you adore say CDC. Yaku one again. Bim banging. Yin's up bim banging. No long yin she lay it. Sing it on the yahi. Hogan adia see it. Maybe demon on a lay. Nagong the liago. Major yelling you who. Nyoli ahi. Nano. Don't move up. Malone baby. Jezi yeba, meje ado inye ben jezi, nyao ngwo ben jezi, yo ben jezi, maji bwa jendo, yao ya dagedo, jezi jendo, yao ya dagedo, maji mabwa, jezi jendo, yao ya dagedo, yano, idu dali ilo dawazi da bogodi, loba jang pegona, agudo de ayodo, meje a, ben yu ado se jidi jiye, yako wana jen, ben banjen, yinza ben banjen, nilong jen jileye, Yes, one yahi. Go down, Abyezi. Lady Dima, now Nile, Magando Layago, Mathieu, Yalin, Yu, Nyoli Ai, Hoda Jong Pigunda, Moha Jong Pigunda, Abu de Dia Yudu, Nisha, when you are the Stacy DC, the Kuva Nigin, Ben Banjin, Yinza Ben Banjin, Mulong Jinzi, Yes, one yahi. Go down, Abyezi. Lady Dima, now Nile. Magando layago, Magoya lemihu, Nyoli ai, Yano idi doga, Agudo I, Adjangin dongo do baby hu, Nainamu I, Yano, Kudo I, Adjangin do do I, Dongo do di, Ave dongo do ni humu, Aloba hudo, Kudo I, Adjangin, Ado da hudo, Kudo I, Adjangin, Amoha hudo, Kudo I, Adjangin do di, Yano, Madame Etien, Aloba di zi I, Yen Aloba di, Kudo I, Adjangin di, Madame Edudi, Ko no zeyin, ato yi, yin ato mu di, kudo di, madame du di, tamme jen, loba, mene se a, maden yu ato, stacy di si yi, na di a si yi, san na yi yu, tapya jen jen dola gong, nongwe jen jen dola gong, sou siyong ze jen jen dola gong, keye jen jen dola gong, mendo jen jen dola gong, jen jen mesi ba wotu jen, abie go so yi, ludeba a si ye go, mesi si, jen do mesi si jen di le, kudo ni yi, ido le yin, aloba jang si gong do, aloba le yin, adyang yin si gong do, aloba le yin, kityang si gong do, aloba le yin, ataban si gong do, nyong ya sa gong do, ikudo de a do di, kudu a si gong yi, yano, amyan ma da jin, ado da di si yi, jin ado da di, kudo yi, adyang yin di, amyan ma da da du di, kono se jin, ato yi, Yen ato mudi, kudo di, amyan ma da du di, amyan ta jin, do da, mene se a, maden yu ado, stacy di si yi, nadi a si yi, san nan yi hu, tabya jin jin do la gong, Nongwe jin jin do la gong, Song siung ni jin jin do la gong, Seye jin jin do la gong, Mindou jin jin do la gong, Jin jame si do wotu jin, Abie go so yi, Bude ba a, Jinye go ma si si, Jindou ma si si jin di le, Kudo ni yi, Ido lin ado da jong, Jigo na ado da lin, Adjang yin si gong do, Ado da lin, Jigyang si gong do, Ado da lin, Atawabang si gong do, Nyong miya sa do, Igu do dea do di, Kudu a, Hegong i, Nano, Madere jen, Amoha di si i, Yen amoha di kudu i, Ajang yin di, Madere do bogo di, Kono se jen, Ato i, Yen ato jen di le, Kudu di, Madere do di, Tewe jen moha, Mene se a, Madere yu ado se si di si i, Nadi a si i, san nan i hu, tabya jin do la gong, nyongwe jin jin do la gong, song siung zi jin jin do la gong, keye jin jin do la gong, jindou jin jin do la gong, jinja masi do wotu jin, abie go so yi, mudeba a, jinye go masi si, jindou masi si jin di, le kudu mi i, igu lin, a moha jang si gong do, a moha lin, a jang yin si gong do, a moha lin, si jang si gong do, A moha lin, a tauban si gong do, nyong miya sa da, ikudo dea de di, kudu a si gong yi, nyano ido dhwa si da,
ဘုဂိုးကိုမိမိတော်တော်အချင်း၌ရောစုတတ်သူဟူ၍၎င်းမန္တောဇဂါကိုရောစုတတ်သူဟူ၍၎င်းအကျိုးရှိသောဇဂါကိုရောစုတတ်သူဟူ၍၎င်းဝိနည်းကိုရောစုတတ်သူဟူ၍၎င်းခေါ်ဆိုအာယီညာနောဤဘဒရောရှိသောဒီကိုမိမိတော်တော်အချင်းကား၌ရောစုတတ်သူမန္တောဇဂါကိုရောစုတတ်သူအကျိုးရှိသောဇဂါကိုရောစုတတ်သူတရားကိုရောစုတတ်သူ ဤကိုပြည့်စုံတတ်သည်ဟူ၍ရန်သောဒီပုဂ္ဂိုလ်သည်ငါသည်အာရှိဤသာနိုင်ဤဟုတပြချင်းချင်းတော်၎င်းညောင်ပဲချင်းချင်းတော်၎င်းဆုံးရှုံးသေးချင်းချင်းတော်၎င်းဆက်ရက်ချင်းချင်းတော်၎င်းရှင်တိတ်ချင်းချင်းတော်၎င်းထင်ရှားမရှိသောဝတ္ထုရှင်အပြစ်ကိုဆိုရင်ဘုရားအားရှင်ရဲ့ကိုမဖြစ်စေဟုတ်မှန်သောဇာကဖြင့်ဆိုရတော့ ဝန်ခံဤမပေးရှာမဟုတ်မမှန်သောဇာကဖြင့်ဆိုရတော့ဤဇာကသည်ဤအကြောင်းကြောင့်မမှန်ဤအကြောင်းကြောင့်မဟုတ်ဟုဆိုဇာကကိုသိရှင်းရန်ယုံလာပြီဟုကြောင့်ဤသို့သောရှိသောသူကိုမြင့်လျော်သောအချင်း၌ဆိုတတ်သူမှန်သောဇာကိုပြောဆိုတတ်သူအကျိုးရှိသောဇာကကိုပြောဆိုတတ်သူတရားကိုပြောဆိုတတ်သူဤသို့သောရှိသောပုဂ္ဂိုလ်သည် လောဘကြောင့်ဖြစ်ကုန်သောအကုသိုလ်တရားရုပ်တို့ကိုပယ်ပြီးအမြင်ရင်းကိုအကျွမ်းမဲ့ဆက်ပြီးနှုတ်ပြီးသောသံမြာကျက်တို့ပြုပြီးအတိမဖြစ်ခြင်းကိုပြုပြီးနောက်တပံဖြစ်ခြင်းသဘောမရှိတော်ပြီယခုဘဝ၌ပင်မပင်တံမြင်းစားမပင်တံမပူလောင်ပဲသနာဇာနိယာဤ ယခုဘဝ၌ပင်မြင်းရဤသောတာကြောင့်ဖြစ်ကုန်သောမြင်းရဤမောဟကြောင့်ဖြစ်ကုန်သောမြင်းရဤနန္ဒိုတုံ့သောမာလောနေတိသည်ဟင်းခြင်းဘင်းကိုဖြစ်စေမြောက်ကိုဘင်းကိုဖြစ်စေကျုပ်ဘင်းကိုဖြစ်စေဆက်ရှိရပါမြေရှိအဤဖွဲ့ကားနေပြောက်သည်မောက်သူနှင့်ခင်းနှောင်းကိုယူလာပြီလျှင် ဘုမာလောနေကိုအမြင့်မှဖြတ်တော်သူစီလျက်အယုံဆုံးအခြင်းတန်းရင်ရုံများလောက်တော့အမြင့်ငယ်များပါမပြန်လှုပ်၏ဘုလူသည်ဘုမာလောနေကိုလှုပ်လှုပ်ပါအောင်ဆက်ရှင်းခွက်စီ၏အသေးစိတ်အမွားမွားပြူပြီးလျင်လေးနေပူ၌ထောက်သည်စီ၏မိကျိုးပြချပြီးနောက်ရင်းတန်းတော်လေး၌မူလဲညွန့်ရာ၏မရင်တော့ရေရင်း၌မူလဲမျောရာ၏ညံတို့ဤတို့ပြုလာတော့ဘုမာလောနေတို့ ဒီအမြင်ရင်းပါပြပြီးဖြစ်ကုန်၏နှုတ်ပြီးသောသံမြာကဲ့သို့ပြုပြီးဖြစ်ကုန်၏အတိမဖြစ်ခြင်းကိုပြုပြီးဖြစ်ကုန်၏နောက်တပံဖြစ်ခြင်းသောဘောမရှိကုန်ညာတို့ဤသူဝင်ရင်ဤသို့သဘောရှိသောပုဂ္ဂိုလ်သည်လောဘကြောင့်ဖြစ်သောအကုသိုလ်တရားရုပ်တို့ကိုပယ်ပြီးအမြင်ရင်းကိုအကျွမ်းမဲ့ဖြတ်ပြီးနှုတ်ပြီးသောသံမြာကဲ့သို့ ပြုပြီးအတိမဖြစ်ခြင်းကိုပြုပြီးနောက်တပံဖြစ်ခြင်းသောဘောမရှိတော့ဘူးယခုဘဝ၌ပင်မပင်တံမြင်းသာမပင်တံမပူလောင်ဘဲသဏ္ဍာန်စာနေရ၏ယခုဘဝ၌ပင်မြေရ၏သောတာကြောင့်ဖြစ်ကုန်သောမောဟကြောင့်ဖြစ်ကုန်သောအကုသိုလ်တရားရုပ်တို့ကိုပယ်ပြီးအမြင်ရင်းကိုအကျွမ်းမဲ့ဖြတ်ပြီးနှုတ်ပြီးသောသံမြာကဲ့သို့ ပြုပြီးအတိမဖြစ်ခြင်းကိုပြုပြီးနောက်တပံဖြစ်ခြင်းသဘောမရှိတော့ဘူးယခုဘဝ၌ပင်မပင်တံမြင်းသာမပင်တံမပူလောင်ဘဲသဏ္ဍာန်စွာနေရ၏မျက်မှောက်ဘဝ၌ပင်မြင်းရ၏ညာတို့ဤသည်တို့ကကုသိုလ်ဤအကြောင်းရင်းသုံးမျိုးတို့သည်ဟုမိန့်တော်မူ၏နဝမတု သေသူဘောဒသာတို့ခொနှစ်ချက်ဖြင့်အဇနုတိဤတို့ကြံနာခဲ့ရပါသည်ခါတော်၌မြတ်စွာဘုရားသည်သာဝတိသည်ဝိကာရမတဝိဒါခာဤယတ္တကြောင်း၌ပြင်းသုံးသူတော်မူ၏ဒုက္ခဝိကာရမတဝိဒါခာသည်သို့ဥပုံနေ၌မြတ်စွာဘုရားကိုဖြစ်ခိုးပြီးလျင်တကုတော်နေရ၌ထိုင်နေ၏တကုတော်နေရ၌ထိုင်နေသောဝိကာရမတဝိဒါခာ မြတ်စွာဘုရားသည်ဝိသခာမြင်းမွန်းတဲ့အခါကြီး၌မြင်းအပေမှလာခဲ့သည်ဟုမိန့်တော်မူ၏။မြေတရားယနေ့ဥပုပ်ညိပါသည်မရှိသောဥပုပ်ရှင်သုံးပါးဤဟုပြောက်၏။ဝိသခာဥပုပ်တို့သည်ဤသုံးမျိုးတို့သည်အဘယ်သုံးမျိုးတို့ညီဟုမူမာကြောင့်သာခေါ်ပါလဥုံတကယ်သော
Viganda Ugo, Ria Ugo Dodi, Vidaka, Majanga Ugo Di, Avedu Sidani, Vidaga Najanga Di, Yanijan Akanai, Nashindu Anadugu, Anime, Nene Nadudi, Imi Do Yanai, Yesaja Jagui, Imi Do Yanai, Vidaka Jagui, Naga, Nadudi, Imi Do Yanai, Yesaya Gunada, Imi Do. Ja, nee, je daar ja, kom je dan hoe? Hier de gedu, je doet ook de die, je neemt naar die, imi do, kewego, kwege i, imi do, tawego, tage i, nevian naar die, imi do, kewego, kwea ledan, imi do, tawego, saya ledan hoe? Hier in je, hoe doe die? Toen mijn moeder deze aan de kwaad, zei ze, nee, we konden ze i, vidaka, majanda ubodi, ido ze i, vidaka, ido jindo ado, majanda ubodi, simia do adjo mesi, simia do ani de mesi, simia do jawale mesi, simia do janane mesi, ke. Vidaka, degadu ugodi, vedu sidani, vidaka, degadu yandu midi, vigoni, todu dodi dahigo, mongyo ja dindi, asiya, yuzana deya abiyambesi, badawadu nai, lenegu, chatalo, naoya, yuzana deya abiyambesi, badawadu nai, lenegu, chatalo, naoya, yuzana deya abiyambesi, badawadu nai, lenegu, chatalo, taoya, Yuzana deya abiyambesi, nadawa do nai, lene go chata lohu, haudi zegon ii, ii do leye, sodo dadawa do go, nana jen, sang xiao chinga, haudi zegon ii, a sodo dadawa do go, madana jen, ma sang xiao chinga, haudi zegon ii, todu do di, ugo ne nai, dari go, mongyo ja, nindi avu alo go, sucha di leye, ii do sulo, Nadi, nezong de kudo aya, nezong de kudo akawe, nezong de yodo, du adwe, changja mu maje, na i, adon aba dandawe, nezong de kudo, marikara nai dole, changja mu maje u sola huye, saudi ze i, nigo ven saudi ze dole, todu i, amiba du di, idu ganga du i, nadi hu, nigo i, todu gale, idu du ganga i, Ami baru dihu di, baru hidam ya do dile, itu yang ada bu, lagi di asin lagi bu, digongi, baru ya le, itu yang ai, dam ya dihu di, baru i, yang elu dam ya jadi dile, itu yang ada i, nasin dihu digongi, baru ya le, itu do di, ai, yang elu dam ya jadi dihu, di, itu ni amandi ya bu, saudi ni ya. Kanai de, memandu jaga sejengu, saudi jadi nigo i, todu i ido, saudi jengu, memandu jaga sejengu, nasi, todu di, todu yang londasin, si jengu, nabi berdalai, longsang i, todu i ido, longsang jengu, nabi diwa yujengu, nasi, vidaka, tegadu ugo di, ido si, vidaka ido jendu ado, Jagadon ugo di, kimya do jo mesi, kimya do, ani de mesi, kimya do, yaonle mesi, kimya do, yanon je mesi, ye, vidaka, hariya ugo di, vedo sedani, vidaka ninyu do, seko, leuna di desin, shushen se nanjen di, vidaka, ninyu do seko, leuna di desin, vedo shushen sedani, Vidaka, ahi yadavidi, nyazabya i kongo, pandalele, aume i, to nyazabya di, nuzo duro, kanomu daigo ajangyangle, arahami domo i, longzongdo deyadogo, korai mansa, di domo do ajangyangle, namadam boda, di domo i, adinyan weza, adin, serena ne bizongno, mudo ajangyangle, weza serena, mambana, di domo i, Kaungdozenago, Sodo Muda do Ajangjangle, Dugada Nido Mui, Loga Go, Nido Muda, Ajangjangle, Loga Widu Nido Mui, Soma Dai Dugo, Soma Dadi, Adume Bogo, Nido Muda Ajangjangle, Anoudaro,
Murida Dama Dareti, Nidomui, Naludei, Sayaji Domu Dodjangangwe, Bada Dewa, No Dana Nidomui, Nisalila Diadugu, Nidomu Dodjangangwe, Noda Nidomui, Nona Nidomu Dodjangangwe, Nagawa Nidomui, Nyazariai, Gongo, Pandalele, Aume i nyazwa i gongo kapandelele aume do todu i sidi kine i wanyao tempe i si ninyu jau ki i dadu di piao gengo i wita ka nyinwando u gongo lona ju dache yu senze dake du di wita ka nyinwando u gongo lona ju dache abe du ju senze dani kishyamu wulagang nyinyan wulagang wulagang ဘောရရတော်လုံလာကိုလကောင်အဆွဲပြုရေးစီစဉ်စေဤဝိဒါကာရှင်နန္ဒဥက္ကံကိုလုံလာပြုတဲ့ရှင်ဤသို့စီစဉ်စေဤဝိဒါကာရှင်ယူတော်စိတ်ကိုလုံလာပြုတဲ့ရှင်အဘေတို့သူစဉ်စေတဲ့ဤဝိဒါကာအရိယာတိဒီမြတ်စွာဘုရားဤခုံကိုတန်တလဲနဲ့အောင်မိဤ ဘုရားကြောင့်ဘုရားဒီလူသာသူကိုခန္ဓာမူတတ်သောအကြောင်းကြောင့်လေအာရမီတော်မူ၏အလုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာမိတော်မူသောအကြောင်းကြောင့်လေနမတံဗုဒ္ဓအမိတော်မူ၏အဇိညာဝိဇ္ဇာအကျင့်စရဏနှင့်ပြည့်စုံတော်မူသောအကြောင်းကြောင့်လေဝိဇ္ဇာစရဏသံသနာမိတော်မူ၏ကောင်းတော်ရာကိုဆိုတော်မူသောအကြောင်းကြောင့်လေသုက္ကတမိတော်မူ၏ ဘုရားကိုတည်တော်မူသောအကြောင်းကြောင့်လေသောကဝိတုမူတော်မူ၏သုမာတ္တိကိုသုမာတ္တိအတုနှင့်ပုဂ္ဂိုလ်ဖြစ်တော်မူသောအကြောင်းကြောင့်လေနှုတ်တော်ဗုဒ္ဓဓမ္မတော်ရထီမူတော်မူ၏ယလူတို့၏ဆရာဖြစ်တော်မူသောအကြောင်းကြောင့်လေသတ္တဒေဝမနုဿာနံမူတော်မူ၏ဝိဇ္ဇာနိဒာတရားတို့ကိုဤတော်မူသောအကြောင်းကြောင့်လေမုဒ္ဒမူတော်မူ၏ဘုန်းတော်ကြီးတော်မူသောအကြောင်းကြောင့်လေ ဘဂဝါမိတော်မူဤဟုမြတ်စွာဘုရား၏ဂုံကိုအဖန်တလဲလဲအောင်းမိဤမြတ်စွာဘုရား၏ခုံကိုအဖန်တလဲလဲအောင်းမိသောသူသည်စိတ်ဒီဤလင်းဤဝမ်းမြောက်ခြင်းဖြစ်ဤသိဉ္ဉူကြောင့်ဤလေသာတို့သည်ရောက်ခြင်းကုန်ဤဝိဒါခာဤအရိယာတို့ကိုဇမအုပ်ဘုကိုကျင့်သုံးသူမြတ်စွာဘုရားနှင့်အတူမူရသည် ညဇာရာကိုအာယုံကြည့်၍စိတ်ကြည်နေသူဝမ်းမြောက်သူသိဉ္ဉူကြောင့်ကိလေသာပြောက်သူဟုဆိုရ၏ဝိဒါကာညဉူသောစိတ်ကိုလုံလာပြုတဲ့ခြင်းဤသို့သူစင်စေနိုင်၏ဘုကဝိဒါကာညဉူသောစိတ်ကိုဘယ်သို့သူစင်စေနိုင်သည်ဝိဒါကာအရိယာတည်းဒီတရားတော်ဤကုံကိုအဖန်တလဲလဲအောင်မိ၏တရားတော်ဒီညဇာရာကောင်းစွာဟောတော်တဲ့တရားတော်ပါသည်ဒီကိုယ်တိုင်းသိမြင်နိုင်သောတရားတော်ပါသည်ဒီခါမင်းအကျိုးပေးသောတရားတော်ပါသည်ဒ
ဘုရားတိတ်တဲ့၌ဆောင်ရတတ်တော်တရားတော်ဘာဘီဒီရိယာပညာရှိတို့သာကိုယ်စီကုံကဤနိုင်ခန္ဓာနိုင်သောတရားတော်ဘာဘီဒီဟုတရားတော်ဤကုံကိုဖန်တလဲလဲအောင်မိဤတရားတော်ဤကုံကိုဖန်တလဲလဲအောင်မိတဲ့သူသည်စိတ်သည် ဤနေဤဝါမြောက်ခြင်းဖြစ်၏စိတ်ညူကြောင့်ဒီလေသာတို့သည်ရောက်ခြင်းကုန်၏ဝိဒါခာညူညူသောကိုယ်ကိုလုံလာပြုတခြင်းသူရှင်စေနိုင်တဲ့သည်ဝိဒါခာညံ့သောကိုယ်ကိုလုံလာပြုတခြင်းအဘယ်သို့ရှင်စေနိုင်သည်ကြောက်မုန်ဖြင့်ဖြစ်ရောစာယူကြည့်တော်ဤတော်ငံဝိတုကိုလည်းကောင်းယေရှုကတဲ့မုန်ကိုလည်းကောင်းဤကိုလည်းကောင်းဘုရားရတော်လုံလာကိုလည်းကောင်းအဆွဲပြု၏ ဒီနေ့နိုင်ဤဝိဒါခာမြင်သောကိုယ်ကိုလုံလာပြုတခြင်းဤသို့ဒီနေ့နိုင်ဝိဒါခာဤသို့သာလျှင်မြင်ရသိကိုလုံလာပြုတခြင်းအဘယ်သို့ဒီနေ့နိုင်သည်ဝိဒါခာခရိယာတည်းသည်တရားတော်ဤကုံကိုဖန်တလဲလဲအောင်မိဤတရားတော်သည်မြတ်စွာဘုရားကောင်းစွာဟောတာတော်မူသောတရားတော်ပါသည်ကိုယ်တိုင် ဒီနေ့နိုင်တဲ့တရားတော်ပါဘီဒီခါမလင်းအပြုတ်ကိုပေးနိုင်သော
Piado Babidi, Lale Sulehu, take off Yadido, Piado Babidi, Mimi, good as a ten night, Hungi Padido, Piado Babidi, Yadina Hiduda, Gozi Goma, the nine Kana Nido, Piado Babidi, Piado I Gomu, Pandalele Almi, Piado I Gomu, Pandalele Almido, Togo Go I Sadi, Hine I, Wam Yau Tin Ti, singing you. Do not do that.
Hedo, Pusinji Nandani, Vidaga Ariadri, Majuma Bau, Madia Madiamu, Sanaju Asima, Lomia Vaye, Minya Hido, Sima A, Smado Abi Madunda A, Tiji Mugu, Visitado, Mimi, Diyadugu, Pandalele, Aumi E, Aumi the Kodu Sadi, Ine E, Tanya Kinsui, Singing Yuja, Kile Dadu, Yagingo E, Vidaka, Yinwando, Kimongo, Lona Dugasin, Susan Zenai Dagadu P, Vidaka, Yinwando, Kimongo, Lona Dugasin, Vedu, Susan Zenai Dani, Sio Lagan, Yago Lagan, Dani, Neman Shogo Lagan, Tuali Ado Lunago Lagan, Swadi, Susan Zenai, Vidaka, Yinwando, Kimongo, Lona Dugasin, Ido, Ujinjina I, Vidaga, Idu Dalin Nimu Dasigo, Lola Dugasin, Ujinjina I, Vidaka, Nimu Dasigo, Lola Dugasin, Bedu, Ujinjina Dani, Vidaga, Riyadaridi, Majuma Bauma Bauma Jamu, Penajo Azima, Lamia Leye, Nina Hido, Sima A, Mado Azim, Madonda A, Tiji Mugu, This is a door. Mimi, Lila de Wu. A pandalele, Aumi E. Lila Wu. A pandalele, Aumi the Pudu Sidi. Hine E. One Yakin Sidi. Say, Nimu Jang, Kile Dado, Yagingo E. Vidaka, Iriyan Tarigo, Lila Urogo. Hindondo, Lilane, Dunedo, Lilago, Ion Dune, Sigilendo, Hamlado, Singing Yujang, Kile Dabiogendo, Ho, Hawaii, Vidaka, Ninu Dasego, Lola Dubasin, Vido, Fujangina E, Bo, Kaji, Vidaka, Ninu Dasego, Lola Dubasin, Fujangina E, Vidaka, Ninu Dasego, Lola Dubasin, Vedo, Fujangina E, Vidaka, Ariadri, Nadugu, Nadugu Tari, Mimi, Nada Zagogu, Bandalele Aumi, Fedu Mahade, Na, Dawindana, Yamana, Tudidana, Nima Naradina, Nara Nimida, Veda Radina, Yama, Apete, Yama Dudu Figoni, Nada Dianu Bugunda, Tunadudi, Ilugo Masudi, Tunabundu Nai, Figoni, Maale, Projada de Anodi, Milan en Lizondo, Donadodi, Iluoma, Sudei, Donabondonai, Degoni, Naale, Projilanodi, Janine, Lizondo, Donadodi, Iluoma, Sudei, Donabondonai, Degoni, Naale, Projada Anodi, Sundiagi, Lizondo, Donadodi, Iluoma, Sudei, Donabondonai, Degoni, Maale, Bezonje, Jimodi, Si, Niane, Bezonda, Tornado di Iluzona Sudi, Tornabondonai, Degoni, Maale, Bezonje, Si, Nimi, Lagan, Tornado di Lagan, Nada dea, Nadien di la Jamie, Sonje Bodanje, Nambinado, Ko, Pandalele, Aumi de Pudu Sidi, Hine E, Hamia Kimse E, Singing New Jazz, Kile Dado, Yagingo E, Vidaka, Ninando, Kimuro, Lona Dugasin, Susinze Nandagedo P, Vidaka, Ninando, Kimuro, Lona Dugasin, Adedo, Susinze Nandani, My Lona Gulagan, Sanamuro Lagan, Winnie Mongo Lagan, Nijangne, Nyago Lagan, Toaleo Do, Lona Gulagan, Asabi, Susinzena E, Vidaka, Ninando, Kimuro, Lona Dugasin, Ido, Susinzena E, Vidaka, Ido Dalin, Ninu Dasego, Lona Dugasin, Susinzena E, Vidaka, Ninu Dasego, Lona Dugasin, Vedo, Susinzena E, Vidaka, Riyadaridi, Nadugu, Nadu Dalin, Mimi E, Narazago Gongo, Apandalele Aumi E, Sadu Marina, Taurinana, Yamana, Tudidana, Nima Naradina, Nara Nimida, Hoda Warina, Yama, Tete, Yama Dudi, Sigoni, Nada Dianu Jungle, Tunadudi, Iluoma, Sudu,
ဘုနာဘုံဒုနိုင်ရေကုန်ငါအလေဘုဒ္ဓဂါတရားမြေဒီရှိဤမိနာနဲ့ပြေဆုံးကုန်သောဘုနာတို့သည်ဤလူဘုံမှာစုတေဝေဘုနာဘုံဒုနိုင်ရေကုန်ငါအလေဘုဒ္ဓလာမြေဒီရှိဤအကြအမြင်နဲ့ပြေဆုံးကုန်သောဘုနာတို့သည်ဤလူဘုံမှာစုတေဝေဘုနာဘုံဒုနိုင်ဘုနာတို့ဒီဤလူဘုံမှာစုတေဝေဘုနာဘုံဒု၌ဖြစ်ကုန်၏ငါအားလည်းဘုစဉ်ကျဲခြင်းမျိုးသည်ရှိ၏ဉာဏ်နှင့်ပြည့်စုံသောဘုနာတို့ဒီဤလူဘုံမှာစုတေဝေဘုနာဘုံဒု၌ဖြစ်ကုန်၏ငါအားလည်းဘုပညာမျိုးသည်ရှိ၏ဘုမိမိ၏၎င်းဘုနာတို့၏၎င်းမဒတရားအကျင့်ဒီလားအကြအမြင်စဉ်ကျဲပေးသင့်ခြင်းဉာဏ်ပညာတို့ကိုအပန်းတလဲလဲအောင်မိသောသို့သူဤစိတ်သည်ဤနေ၏ဟောင်းရောက်ခြင်းဖြစ်၏စိတ်ဤမျိုးကြောင့်ဒီလေသာတို့ရောက်ခြင်းကုန်၏ဒီတခါဤအရိယတို့ကိုဒေဝတာဥပုဂ္ဂိုလ်ရှင်သုံးသူလက်တို့နှင့်အတူနေသူလက်တို့ကိုသက်သေးထား၍မိမိသာသာသောကုန်ကိုအာယုံပြု၍စိတ်ကြည်လင်သူဟောင်းရောက်သူစိတ်ဤမျိုးကြောင့်ကြည်လင်သာပြောင်းခြင်းသူဟုဆိုရ၏ဝိဒါခာမြင်မှုသောစိတ်ကိုလုံးလာပြီသဖြင့်ဤသို့ဤစဉ်စဉ်၌ဤဘုံကဝိဒါခာသောရိယတရုတိဤသို့စဉ်၏ညနာတို့သည်အသက်ရှိသမျှကာလပါလုံးလူအပ်တဲ့တခြင်းကိုပယ်၍လူတဲ့တခြင်းမှာကြောင်းခြင်းကုန်၏ဘုဂိုလ်စာတာပြီးဖြစ်ကုန်၏လက်နက်ကိုစာတာပြီးဖြစ်ကုန်၏ရခြင်းဤကုန်၏သနာတာကုန်၏ခတ်သိမ်းသောတတဝါတို့၏ဒီပါကိုလူလာလျက်မိကုန်၏ဒီနေ့ငါသည်လေဤနေ့ဒီနေ့ပါလုံးသူ့အသက်ကိုတတ်ခြင်းကိုပဲ၏သူ့အသက်တတ်ခြင်းမှာကြောင်းခြင်းလျက်ဒုက္ခစားထားလျက်လက်နက်ကိုစားထားလျက်ပြည့်ချင်းရှိလျက်တနာလျက်ခတ်သိမ်းသောတတဝါတို့၏ဒီပါကိုလူလာလျက်မိပါအံဤအကြောင်းအင်းသာဖြင့်လေညာနာပုဂ္ဂိုလ်တို့ကိုအတုလိုက်၍ပြုအံငါအားဥပ္ပိတ်ကျင့်သုံးပြီလေသေလိမ့်ဤနာနာတို့သည်အသက်ရှိသမျှကာလပါလုံးမပေးသည်ကိုယူခြင်း၌ပယ်၍မပေးသည်ကိုယူခြင်းမှာကြောင်းခြင်းကုန်၏ပေးသည်ကိုသာယူကုန်၏ပေးသည်ကိုသာလျှင်အလေးရှိကုန်၏မကိုမဝဲသိကျသောကိုယ်ဖြင့်နေကုန်၏ငြိမ်းငါသည်လည်းဤနှင့်ဤနေ့ပါလုံးမပေးသည်ကိုယူခြင်းကိုပယ်၍မပေးသည်ကိုယူခြင်းမှာကြောင်းခြင်းလျက်ပေးသည်ကိုသာယူလေရှိသူဖြစ်၏ဒေဒီကိုယ်တာလျင်လေးစီသူရှိ၏မခိုးမဝဲစင်ကြဲသောကိုရှင်မိသားအံဤအကြောင်းအင်းသာဖြင့်လေညနာပုဂ္ဂိုလ်တို့ကိုအတုလိုက်၍မိသားအံငါအားဥပုသ်ကျင်သုံးပြီလေဖြစ်လိမ့်မည်ညနာပုဂ္ဂိုလ်တို့သည်အတက်ရှိသမျှကာလပါလုံးမမြတော့အပြင့်ကိုပေး၍မြတ်တော့အပြင့်ကိုရှင်းလင်းရှိကုန်၏မမြတော့အပြင့်မှဝိစာကြောင်းခြင်းကုန်၏ဓာနေသူတို့အလေးဖြစ်သောမိတော်အပြင့်မှကြောင်းခြင်းကုန်၏ယနေ့ငါဒီလေဤညဤနေ့ပါလုံးမမြတော့အပြင့်ကိုပေး၍မြတ်တော့အပြင့်ကိုရှင်းလျက်မမြတော့အပြင့်မှဝိစာကြောင်းခြင်းသည်ဖြစ်၍ဓာသူတို့အလေးဖြစ်သောမိတော်အပြင့်မှကြောင်းခြင်းသာအံဤအကြောင်းအင်းသာဖြင့်ညနာပုဂ္ဂိုလ်တို့ကိုအတုလိုက်၍မိပါအံငါအားဥပုသ်ကျင်သုံးပြီလေဖြစ်လိမ့်မည်ညနာပုဂ္ဂိုလ်တို့သည်အသက်ရှိသမျှကာလပါလုံးမဟုတ်မမှန်ပြောခြင်းကိုပယ်၍မဟုတ်မမှန်ပြောခြင်းမှကြောင်းခြင်းကုန်၏အမှန်ကိုသာသိလို့ရှိကုန်၏မှန်သောဇာတိသက်သာရှိကုန်၏တည်သောဇာတိရှိကုန်၏ယုံကြည်တိုက်သောဇာတိရှိကုန်၏ဘောကကိုမလဲစားတကုံယနေ့ငါဒီလေဤညဤနေ့တလုံးမဟုတ်မမှန်ပြခြင်းကိုပယ်၍မဟုတ်မမှန်ပြခြင်းသာကြောင်းခြင်းလည်းရဲ့အမှန်ကိုသာရွှေစီသူရှိ၏မှန်သောဇာတိသက်သာရှိလျက်တည်သောဇာတိလျက်ယုံကြည်တိုက်သောဇာတိလျက်ဘောကကိုမလဲစားပဲမိပါအံဒီအကြောင်းအင်းသာဖြင့်လေယန္နာပုဂ္ဂိုလ်တို့ကိုအတူလိုက်၏မိပါအံမာအာဤလိုကျင့်သုံးပြီလေဒီလိမ့်မည်ညနာပုဂ္ဂိုလ်တို့သည်အသက်ရှိသမျှကာလပါလုံး
ဒီရဲ့တောက်ချင်းကိုပဲရေရေမှုမေလျောခြင်းအကြောင်းဖြစ်တော်ဒီရဲ့တောက်ချင်းမှာကြောင်းချင်းကိုရင်ဒီငါဒီလေဤညင်ဤနေပါလုံးရေမှုမေလျောခြင်းဤအကြောင်းဖြစ်တော်ဒီရဲ့တောက်ချင်းကိုပဲရေရေမှုမေလျောခြင်းဤအကြောင်းဖြစ်တော်ဒီရဲ့တောက်ချင်းမှာကြောင်းချင်တာအာဒီအကြောင်းရင်းသာဖြစ်လေညာနာပုဂ္ဂိုလ်တို့ကိုအတုလိုက်ယူပါအာငါအာဥပ္ပေကျင်သုံးပြီလေ ဖြစ်လိမ့်မည်ညာနာပုဂ္ဂိုလ်တို့သည်အသက်ရှိသမျှကာလပါလုံးတထသာစလေးရှိကုန်၏ညာသာစခြင်းမှာကြောင်းခြင်းကုန်၏မြေလက်စခြင်းမှာကြောင်းခြင်းကုန်၏ဒီနေ့ငါတို့လည်းဤညင့်ဤနေပါလုံးတထသာစပါအံမြင့်သာစခြင်းမှာကြောင်းခြင်းပါအံမြေလက်သာစခြင်းမှာကြောင်းခြင်းပါအံဒီအကြောင်းရင်းသာဖြင့်လည်းညာနာပုဂ္ဂိုလ်တို့ကိုအတုလိုက်၏ဤပါအံငါအာဥပ္ပေကျင်သုံးပြီလေ ဖြစ်လိမ့်မည်ဌာနပုဂ္ဂိုလ်တို့သည်အသက်ရှိသမျှကာလပါလုံးကခြင်းတူခြင်းပြီးမုတ်ခြင်းဘုရားကောင်းတရားဤသူညောင်းဖြစ်သောဝဲကြည့်ခြင်းမှန်ပါခြင်းနန္တာမုတ်ဖြစ်ခြင်းနန္တာပြောင်းလိမ့်ခြင်းမှာကြောင်းခြင်းကုန်၏မင်းငါတို့လည်းဤညင့်ဤနေပါလုံးကခြင်းတူခြင်းပြီးမုတ်ခြင်းဘုရားကောင်းတရားဤသူညောင်းဖြစ်သော ဝတ်ကြည့်ခြင်းမှန်ပါခြင်းနန္တာမုတ်ခြင်းနန္တာပြောင်းလဲခြင်းမှာကြောင်းခြင်းမှာအံဒီအကြောင်းရင်းသာဖြင့်လေညာနာပုဂ္ဂိုလ်တို့ကိုအတုလိုက်ယူပါအံငါအာဥပ္ပေကျင်သုံးပြီလေဖြစ်နေပြီညာနာပုဂ္ဂိုလ်တို့သည်အသက်ရှိသမျှကာလပါလုံးမြင်တော်နေရာမြတ်တော်နေရာကိုပေ၍မြင်တော်နေရာမြတ်တော်နေရာ၌မြေကြီးမှာကြောင်းခြင်းကုန်၏မြင်တော်နေရာမြောင်းကြောင်းနေ၌ဖြစ်စေ ညခင်းလိုက်ဖြစ်စီအိတ်ကုန်ဤခင်းနေငါဒီလေဤညဤနေပါလုံးမြင်တော်နေရာမြတ်တော်နေရာကိုပဲ၍မြင်တော်နေရာမြတ်တော်နေရာမှကြောင်းခြင်းလည်းမိတ်တော်နေရာညောင်းဆောင်နေနိုင်ဖြစ်စီညခင်းနိုင်ဖြစ်စီအိတ်အံဤအကြောင်းရင်းသာဖြင့်လေနန္ဒာတို့ကိုအတူလိုက်ယူပြုအံငါအာဥပ္ပေကျင်သုံးပြီလေ ဖြစ်လိမ့်မည်ဟုခင်ငယ်ဤဝိဒါခာအရိယာဥပ္ပုဒ္ဓီဤသို့ရှိဝိဒါကဤသို့ခြင်းသောအတော်အရိယာဥပ္ပုဒ္ဓီကြီးမြတ်သောအကျိုးရှိဤကြီးမြတ်သောအာနိသင်ရှိဤကြီးမြတ်သောရောင်အားရင်းရှိဤကြီးမြတ်သောညံ့ဉ္ဇင်ရှိဤဘယ်များလောက်ကြီးမြတ်သောအကျိုးရှိသည်ဘယ်များလောက်ကြီးမြတ်သောအာနိသင်ရှိသည်ဘယ်များလောက်ကြီးမြတ်သော ရနံခြင်းရှိသည်ဝိသခာမြတ်စွာသောတမေဖွယ်ယရနာတို့ဖြင့်ဤသို့သောအင်းသာတိုင်းမဂဒတိုင်းကာတိတိုင်းကောဒလတိုင်းဝစီတိုင်းမန္လာတိုင်းစီတိယတိုင်းဝင်္ဂတိုင်းကုရုတိုင်းသစ္စာတိုင်း မေဇာတိုင်းလူရတိနာတိုင်းအတကတိုင်းခွန်တိတိုင်းဂန္ဓာရတိုင်းကံဘောဇတိုင်းဟုသော တိုင်းကြီးတဆက်၆ရာတို့၌အုတ်ကြီးမင်းတို့ရခြင်းဒီငါရှိပါနေပြီဆုံးတော့ဥပ္ပိသဆက်၆သိန်းတစ်သိန်းလောက်များမမီနိုင်ဘုဒ္ဓရှိခြင်းဒီရေကြောင်းကြောင်းဒီဝိသကာလူမင်းစီစဉ်ဒီနတ်ချမ်းသာကိုထောက်၍အနေငယ်များသာဖြစ်၏ဝိသကာလူတို့အနှင့်၅၀ဒီသတုမာရဏတို့ဤတဉ္ဉ္ဒနိများသာဖြစ်၏ဘုံညင်းဖြင့်မြင်သုံး ဒီတလားစီဤထိုလားဖြင့်တဆက်နလားတို့ဒီယနေ့ဖြစ်ဤထိုနည်းဖြင့်နတ်တို့ဤအငင်900ဒီသတုမာရဏတို့ဤအတဲ့အတိုင်းရှိဤဝိသခာမိမရှိစီယောက်ျားဖြစ်စီအဖို့တော်သူဒီအင်းသာစီပါနေပြီဆိုတော့ဥပ္ပကိုမြင်သုံးပြီလည်းယေကန္နာ ပြည့်စည်ရည်တူတူဒီမှာနောက်၌သတုမာရဏတို့ဤအသင်ဝင်အဖြစ်သို့ရောက်နိုင်ရသောအကြောင်းတို့သည်ရှိ၏ဝိသခာဤသို့သောအကြောင်းမျိုးကိုရည်ရွယ်၍လူမင်းစီစဉ်သည်နတ်ချမ်းသာကိုထောက်၍အငင်းငယ်များသာရှိ၏ဘုသောဤစကားကိုဘုရဲ့ဤဝိသခာလူတို့အနှစ်တရားသည်သာဝရိဏနတ်တို့ဤတဉ္ဉ္ဒနိမြသာ ဒီဤဖုန်ညင်းဖြင့်မြင်သုံးသေးတို့သည်တလားစီဤဒေနာဖြင့်ဒသနလာတို့သည်တနည်းစီဤဖုန်ညင်းဖြင့်နတ်တို့၏အမြင့်တစ်ထောင်သည်ဒါဝရိဏနတ်တို့၏အသက်အပန်းရှိစီဤဝိသကာမိမပြည့်စုံရောက်ကြပြည့်စုံသောတို့သည်အင်းငါရှိပါနေပြီဆိုသောဥပ္ပဂုကျင်သုံးသည်လျှင်ဝေကနာပြည့်စုံပြီဒီမှာနောက်၌
Bhavinanadui, Kabinwen Asidu, Jangayado, Ajangyodiji, Vidaka, Idodo, Ajangyodo, Yoyi, Humanhidundi Matanago, Tawi, Anananadazi, Huda, Vidagago, Sugai, Vidaka, Nudu, Aninayadudi, Yamanadui, Tanya, Daninyadazi, Tanya, Nien, Dose, Dudi, Delazi, Tolazi, Dese, Meladudi, Tanya, Tunisi, Nadui, Ani, Natalodi, Yamanadui, Hadabansi, Hidaka, Nimazi, Yajazi, Dododi, Inazibani, Bizondo, Ugo, Dindodi, Uganabiazi, Dudu, Nanai, Yamanadui, Adina, Pido, Yamanado, Adamudi, Hidaka, Yajango, Lumizi, Natanago, Tari, Nenada, ที่หัวอีกแล้วโซเกอีที่ด้านลู่ดูอันนี้ลีอาดูดูตุ้ดีด้านนั่นดูอีแต่เนี่ยแต่นี่หน้าด้านซีอีโฮนี่เสียงเสียงตรงเจอดูดีเวลาซีอีเวลาเนี่ยแต่เจ้าหน้าดูดูแต่นี่ซีอีโฮนี่เสียงนั่นดูอีอันนี้ลีด้านดูดูตุ้ดีด้านนั่นดูอีแต่ด้านอันซีซีอีที่ด้านข้าไม่มาซีซีก็จะซีซี ก็ได้ดูดีเห็นอะไรบ้างเนี่ยจริงๆเหรอโอ้โหโก้เจ้าดูดีเลยโก้กันอะไรสิยี่ดีดีมาหน้าไหนดูดีด้านหน้าดูอีแสดงว่าอาชีพดูยังไงก็ต้องจ้องดูดีสิวิจารค่ะยังจ้องดูดีเลยมีมิจฉาทิฏฐิมาจ้องดูทั่วไปเนี่ยเงี้ยมีอะไรสิฮู้ดูวิจารก็สวยวิจารก็ลู่ดูอันนี้สิอะไรดูดีไม่มาหน้าดีมาดู ดังนี้ดังนี้หน้าดาสีโทนี้เป็นยังต้องเจอดีแต่ลาสีโฮเดลาสีเองแต่เช่นนั้นลาดูดีดังนี้สีโทนี้เป็นหน้าดูดีอันนี้สีทองดูดีในมานาลาดีหน้าดูดีอาจจะอาจารย์สีสีวิจารค่ะในมาดีสีอยากจะสีเขาจะดูดีอินาเซบันดีสุดดอตัวกูยังต้องดูเลยก็ขนาดเดียสีดีดีมาหน้าไหน ที่มันอะไรดีนะดูอีแต่เดี๋ยวเห็นเสียดูยังไงอะดูอาจารย์ดูดีวิจารค่ะที่อาจารย์ดูดีวิจารค่ะดูอันนี้จะต้องใช้ยาดูดีบารานุนิดาวัดดาวดีนะดูอีแต่เนี่ยตอนนี้ยาดูดีเฮนี่เห็นยังต้องใช้ดูดีเวลาสิอีเวลาสิเดี๋ยวเห็นเวลาดูดี แต่เมื่อสิโอเมื่อสิหน้าดูอันนี้จะต้องเข้าใจดีบารานีมีดาวดาวดีหน้าดูแต่เด็กอาจารย์สิสิวิจารณ์มีมาสิสิอยากจะสิสิตัวดูดีมีมาสิบานีดูดงดูดูกูยินดีเลยว่าขนาดเด็กสิดีดีมาหน้าไหนบารานีมีดาวดาวดีหน้าดูอีแต่เด็กอาจารย์สิสิยังไงก็จะต้องดูดี ที่ดักฮะที่จะจ้องดูดีเลยดูดีจริงๆนะเพียงดากูเท่าไหร่ทำยังไงเนี่ยดาวที่หัวเราที่จะกล้าอุ้มเสือไปอยู่ไม่ทำมือดูดูจริงๆดูดีอาจจะกูเลยไม่ได้ยาไม่ดูดีเลยไม่รู้ยาไม่เอามันจะกูเลยไม่รู้ยาดูดีกูเลยไม่ได้ยาไม่ต้องมีอะไรดูดูมันจะจ้องจีนมาเลยจ้องจีนอาอีที่เลี้ยงยาดากูเลยไม่ใช่ยานั่งกูเลยไม่ไป นั่นนาโกเลมเสียยังยาวในเล่ากูที่ไหนเล่ากูเนี่ยที่ไหนเล่ากูอีอาอีอีอุโรกูเท่ากับสุโรใช่ยังก็ยูบิกามยาสาบยาดีพอบยาโรมยาโดยังอาชีพอาชีพโรอุโรกูเท่ากับกูข้างนอกสิ่งที่กูโดยานีนบารุดีขจิมยาลายโดยากูคนยังกงเลยเยเลกงฟังเลยไง ว่าละกงโดคนนี้ละดูดีไม่มองกูเดี๋ยวจะอยู่อย่างนี้นะดูกูยังเดี๋ยวยูกงเลี้ยงกองเงินในท้องบ้านกูโบราณนี้เป็นท้องบ้านยาเราก็จะดูนายได้เลยบารมีลายยาจงกองเงินเป็นจังเลยเลยนี่สิที่สนาสิมูลาดุนเดชิโบยักษ์ชาลุที่อยู่ตุนจังดาโดฮัตตาดาสิฮุโดโอซาจินาดูดีอินาชิบานีดูจังโดอุโบย แต่เจ้าสิสิกุญญาเลยนั่นมีนั่งกงลูกจึงก็เสียดายบางทีลายอย่างอีแต่เจ้าสิไม่ใช่ญาติเราคนเลย
maar mina in de gedoe die. Goedang daarin, die laat die dan in maat die legaan, jouw ja die legaan, in als je banen, die doen de oegego, geen doonge, dan haar doosje da. Kom u doge die dieleien, kei je voor me zie je, na die dan haar doe, ga jouw ja, die doen de die. Dat dan haar doe, na kom jou, maar hou het niet.